ကျွန်တော်တမိုင်းမှာတစ်ခါမှမကြုံရတဲ့အချိန်ကာလတစ်ခုကိုကျွန်တော်ကမြက်ဝါးထက်နေဖြတ်တန်းနေချာကျွန်တော်တို့ကကျွန်တော်ဖြတ်တန်းခဲ့တဲ့ဟာကိုတရုတ်တို့အိန္ဒိယတို့တချစ်တခစ်တခါတော့ဖြတ်တန်းခဲ့မှုလေအတေးပြမှာငတ်မောင်းခေါင်းမာတဲ့ဘေးတွေစိုက်တယ်စစ်ဘေးတွေအငတ်ဘေးတွေစိုက်တဲ့အခါမှာနောက်ဆုံးလေတွေနဲ့လေကြုံစီးပြီးတော့လိုက်ခဲ့တာတေယုတ်ဖူးတွေတေယုတ်ဖွားတွေဒါမြည်တွေကိုပြောခဲ့တဲ့ဇလန်းတွေရှိတယ်ပေါ့နော်ဒါကွမ်တဝန်နေပြီးတော့မှဒါပင်လယ်ကိုဖျက်ပြီးမှနိုင်ငံကိုတဆုံဆန်ပြန်လာခဲ့တာပေါ့အဲ့ချိန်မှာနိုင်ငံကတစီဝိုင်းကောင်းနေတဲ့အချိန်အင်္ဂလိပ်ခေတ်အဲ့ချိန်မှာဒီအိန္ဒိယသားတွေကလည်းလာတယ်တေယုတ်တွေကလည်းလာတယ်ဒါကြောင့်မို့လို့မြန်မာနိုင်ငံမှာအိန္ဒိယသားတေယုတ်သားတေယုတ်မျိုးသားတွေအများကြီးဖြစ်နေတာပေါ့နော်အတွက် generation တွေလည်းမြန်မာနိုင်ငံမှာခုတည်းအများကြီးရှိတယ်။ဒါပေမဲ့မြန်မာနိုင်ငံကကျတော့တကြောပြန်အဲ့ဒီတရုတ်တို့အိန္ဒိယဖြစ်ခဲ့တဲ့အဖြစ်ပြန်မျိုးကျွန်တော်ဖြစ်နေတာပေါ့နော်။ကုန်စည်လုံးတွေကြီးမြင့်တယ်။အဲနောက်ဆုံးလျှက်စစ်မီဒီယာမလာဘူး။အစစ်ပီးစစ်တမ်းတွေကဖြစ်တယ်။နောက်ဥပဒေဒီစစ်မှုထမ်းဥပဒေကြောင့်ကြောက်ရွံ့ပြီးထွက်ပြေးသွားတဲ့လူတွေလည်းအများကြီးရှိတယ်။နောက်ဆုံးဒီမြန်မာနိုင်ငံကဒါပို့ထောင်ပူကြီးတို့မြန်တန်းတွေတို့ရွှေဘုံဖျားတို့စရတယ်ပေါ့နော်။ပုံသူဘွားတွေတောင်မှထိုင်းနိုင်ငံမှာတိစောက်နေပြီးတို့ထိုင်းနိုင်ငံမှာမြန်မာလူစည်းဝဲလို့ရနေပြီးတို့မြန်မာဆိုင်းမှုတွေတွေ့နေပြီးတို့အစားအသောက်တွေမြန်မာလူရွေးလို့ရနေပြီးဒါတွေပေါ့နော်ဟာတာတွေရောဒါပေမဲ့ဟိုက်ဟာတာရဲ့နောက်မှာဝမ်းနည်းစရာအမှန်တရားရှိတယ်။မြန်မာနိုင်ငံသားတွေဟာအိုးပြင်းအိမ်ပြစ်ပြစ်ပြီးတော့တခြားနိုင်ငံကိုခြေဆုံးပြစ်ပြီးထွက်သွားကြတယ်ပေါ့နော်။အမြန်မာနိုင်ငံမှာဒါအနည်းဆုံးဒါလူ10သန်းပတ်ချာလေတော့ကမြန်မာနိုင်ငံမှာနေထိုင်ခဲ့ဘူးသူ10သန်းပတ်ချာလေတော့ကမြန်မာနိုင်ငံမှာမရှိကြတော့တနည်းနည်းနဲ့ပေါ့တော့အိန္ဒိယနိုင်ငံထဲကိုသွားမယ်တရုတ်ထဲကိုသွားမယ်ဒါမှမဟုတ်လို့ရှိရင်တက်နိုင်တဲ့သူကလည်းဟိုအဝေးနိုင်ငံတွေပေါ့နော်ဥရောပတို့အမေရိကတို့သွားကြတယ်အဲအများစုကတော့ထိုင်းနိုင်ငံကိုသွားကြတယ်ပေါ့နော်အဲ့တော့အဆင်ပြေတဲ့သူလည်းရှိတယ်အဆင်မပြေတဲ့သူလည်းရှိတယ်ဒါပေမဲ့စူးစမ်းပြီးတော့နေကြတာပေါ့နော်ဒီတက်ရမှုတစ်ခုဟာနောက်နှစ်ဆယ်စုနှစ်တစ်ခုနှစ်ခုတည်းမှာတည်တာလားဘယ်အကြောင်းအရာမှဆိုအကြောင်းမဲ့တက်တက်နဲ့ပြီးဆုံးသွားတာမရှိဘူးဒီရိုက်ခတ်မှုကမြန်မာနိုင်ငံမှာဘယ်လောက်ကြီးမလဲမြန်မာနိုင်ငံမှာလူငယ် generation တစ်ခုလုံးနှီးပါရဲ့ဒါပြောမယ်ဆိုလို့ရှိရင်သုံးဘုံတစ်ဘုံလောက်ကဒါထွက်သွားတဲ့တဘောပေါ့နော်ကြံတဲ့လူတွေကလည်းကြံခဲ့ဆိုအကောင်းကြံတာမဟုတ်ထွက်သွားဖို့ကြံနေတာပြီးတော့ရှိနေတဲ့လူတွေကလည်းဟို KIA ရလာပြီးတော့စူဆောင်းလိုက်တက်မတော်ကစူဆောင်းလိုက်ပေါ့နော်ဒီတိုင်းသားလက်နက်ကိုင်းတွေလည်းအမျိုးမျိုးယောက်ျားလေးဆိုရင်ခေါ်ရတယ်နောက်ဆုံးမိန်းမတွေကလည်းနောက်ဆုံးဆွဲခေါ်နေပြီဆိုတော့ဘလို့မှဒါနေလို့မရတဲ့အခြေအနေမျိုးရောက်နေပြီပေါ့နော်အဲ့တော့အာမြကြီးနားကသူကလည်းရန်ကုန်ရောက်ရန်ကုန်ကသူကလည်းထိုင်းရောက်ပေါ့နော်ဒီလူအဖွဲ့စည်းတစ်ခုကြီးပျက်စီးသွားတဲ့ဟာကဘလောက်တိုင်းတာဒီပျက်စီးသွားမလဲဆိုတော့ကျွန်တော်တို့ကဒါကိုယ့်ရဲ့မျက်စိနဲ့ကိုမြင်နေရတာပေါ့နော်ဒီတော့အဲ့ဒီပျက်စီးမှုကလူတစ်ယောက်နဲ့တစ်ယောက်နဲ့အပီးတိုင်အမုန်းတရားရင်နဲ့သွားနေမယ်ဆိုလို့ရှိရင်တော့ဘယ်တော့မှဆုံးခန်းတိုင်မှာမဟုတ်နောက်ဆက်နေလည်းမပြီး20လည်းမပြီးဘူးလူကြီးတွေကဒီဟာကိုလိမ္မာပါနဲ့ဆိုတာနဲ့အဖြေတခုကိုရှာဖို့အချိန်ရောက်ပြီဆိုတော့ကျွန်တော်အတိအပြီးပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်